ေဗီယာဆိုတဲ့နာမည်နဲ့ memes လောကမှာတော်တော်လေးဟိုမှာနာမည်ကြီးပြီး legend တယောက်ဖြစ်နေတဲ့သူကတော့ပါကာလိုပါပီတိုပဲဖြစ်ပါတယ်သူ့ meme ကြိုက်တဲ့လူတော်တော်များများအသိကြမှာသိချပါတယ် social media ပေါ်မှာဘသူကပဲ post တင်တယ်ဒီလူကတော့ဇေဗီယာဆိုတဲ့နာမည်နဲ့အများဆရောက်ဖို့လားလေးရှိပါတယ်သူ့ရဲ့ဟာသတေဇပုံတွေကအခြားသူတွေနဲ့မတူဘဲနဲ့ကွဲပြားနေတဲ့အတွက်လေသူကဘာကျော်လာခဲ့တာပဲဖြစ်ပါတယ်ဥပမာဒီပုံကိုပဲတစ်ချက်တော့ကြည့်လိုက်ပါ Facebook မှာလူတယောက်က iPhone ဝယ်လိုက်ပြီဆိုပြီးတင်ခဲ့ပါတယ်လူတွေအကုန်လုံးကဒီလူနဲ့ပတ်သက်ပြီးတော့ဂုဏ်ယူနေတဲ့အချိန်မှာဇေဗီယာကတော့မင်းနိုင်အစ်စ်တလုံးဝယ်တင်ပြီဆိုပြီးစာနာခဲ့ပါဒါတွေမဟုတ်သေးပါဘူးចောင်းဆရာတယောက်ကចောင်းဆိုတာအိတ်တဲ့နေရာမဟုတ်ဘူးလို့ပြောတဲ့အချိန်မှာသူကလည်းအိတ်ဆိုတာလည်းစာလုပ်တဲ့နေရာမဟုတ်ဘူးဆိုပြီးဘူကန်လာစာနာပါတယ်ဇေဗီယာကသူ့ရဲ့ဒီလိုမျိုးထူးခြားတဲ့အပြုအမူတွေကြောင့်ပဲဆိုရှယ်မီဒီယာပေါ်မှာတော်တော်လေးဟိုမှာနာမည်ကြီးလာတာပဲဖြစ်ပါတယ်သူဒီလိုမျိုးနာမည်ကြီးလာရတဲ့နောက်ပယ်မှာလည်းစိတ်ဝင်စားစရာကောင်းတဲ့ဇလန်းတစ်ခုရှိနေပါသေးတယ်ဒီ VR နာမည်အရကျတော့ပါခလုပါပီတိုပဲဖြစ်ပြီးသူ့ကိုတော့အိန္ဒိယနိုင်ငံမှာပဲဝင်ဖောက်ခဲ့တာဖြစ်ပါတယ်။သူကငငယ်လေးတဲ့ဟာတာမှာအရန်အောင်မှာတော်တဲ့လူတယောက်ဖြစ်တဲ့အတွက်သူ့အနာမှာရှိတဲ့လူတွေအကုန်လုံးကိုအများနဲ့ပျော်ရှင်အောင်ရီမောင်းအောင်ထားလေရှိပါတယ်။သူ့အသက်ကြီးမြင့်လာတဲ့အချိန်မှာတော့အိန္ဒိယနိုင်ငံနဲ့အမေရိကန်နိုင်ငံကိုသွားပြီးအလုပ်လုပ်ခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲအမေရိကန်နိုင်ငံမှာအဆင်ပြေတဲ့အတွက်မိသားစုနဲ့အတူတူအခြေချနေထိုင်ခဲ့ပါတယ်။သူတနေ့ပုံမှန်နိုင်လို့တငယ်ချင်းတွေနဲ့စကားပြောနေတဲ့အချိန်မှာသူ့ရဲ့တငယ်ချင်းတွေကတယောက်ကသူ့ကို challenge တစ်ခုလုပ်ခဲ့ပါတယ်။ဒီ challenge ကတော့အကယ်၍မင်း Twitter မှာ follower 9000ဖြစ်ရင်မင်းကိုငါတို့တငယ်ချင်းတွေပေါင်းပြီးတော့ American dollar 1000ပေးမယ်ဆိုပြီး Xavier's ကို challenge ခေါ်ခဲ့တာပဲဖြစ်ပါတယ်။ Xavier ကသူ့ရဲ့နာမည်အရင်းနဲ့2013ခုနှစ်မှာသူ့ရဲ့ Twitter account စတင်ဖွင့်လှစ်ပြီးတော့သူကနာမည်ကြီးတဲ့လူရဲ့ comment မှာစတင်စောင့်ခဲ့ပါတယ်။သူရဲ့ comment တွေကအယောင်ပေါ်မှာထူးခြားပြီးတော့အယောင်မှာရည်ရတဲ့အတွက်လူတွေကလည်းသူ့ရဲ့စကားကိုစတင်သဘောကျလာခဲ့ပါတယ်။ Xavier ကလည်းလူရဲ့ comment မှာ like ရုံနဲ့မကပါဘူး။သူ့ရဲ့ account တွေမှာ hata post တွေပေါ့တင်လာခဲ့ပါတယ်။သူ့ရဲ့ post တွေကအယောင်မှာစိတ်ဝင်စားဖို့ကောင်းတဲ့အတွက်လူတွေကသူ့ကိုခဏလေးအတွင်းသိလာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့တငယ်ချင်းတွေနဲ့အတူတူလှုပ်ခဲ့တဲ့ challenge မှာသူကအောင်မြင်ခဲ့ပါတယ်အဲ့ဒါအကြောင်းမို့လို့ Xavier ရဲ့တငယ်ချင်းတွေအကုန်လုံးကပေါင်းပြီးတော့သူ့ကို American dollar 1000ပေးခဲ့ပါတယ် Xavier က challenge ကရတဲ့ American dollar 1000ရဲ့သူ့ရဲ့ပတ်စံအချို့ရဲ့ပေါင်းပြီးတော့ America နိုင်ငံမှာပဲ dress design လေး design ကိုဖွင့်ခဲ့ပါတယ် dress design လေးမှာလည်းသူ့အလုပ်လုပ်ရင်းနဲ့ memes တွေကို Twitter မှာဆက်လက်ပြီးတင်ဆက်ခဲ့ပါတယ်သူကတဖြည်းဖြည်းနဲ့နာမည်ကြီးလာတဲ့အချိန်မှာ memes creator တွေကတော့သူ့ရဲ့မျက်နှာကိုအသုံးချလာခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ Xavier လုံးဝပြောဆိုခြင်းမရှိခဲ့ပါဘူး။အခုဆိုရင် Xavier ရဲ့မျက်နှာနဲ့ social media ပေါ်မှာအကောက်ပေါင်းရာချီရှိနေတဲ့အပြင်မြန်မာစကားနဲ့တောင် Xavier ရဲ့ဟာတာတွေကိုကြီးရှုလို့ရပြီလေဖြစ်ပါတယ်။အကယ်၍ Xavier တည်သွားခဲ့ရင်တော့သူ့ရဲ့ memes တွေကကျန်ရှိနေအောင်ပါပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့သူက memes log ကမှာ legend တယောက်ဖြစ်သွားလို့ပဲဖြစ်ပါတယ်။အကယ်၍သင်ရောက်ဝမ်းနေနေရဆိုရင်Xavier ရဲ့ memes တွေကိုတော့ကြည့်ဖို့ကျွန်တော်ကြံပေးချင်ပါတယ်။ဘာလို့လဲဆိုတော့ Xavier ရဲ့ memes တွေကတင့်ကိုပျော်ရွှင်အောင်လုပ်ပေးပါလိမ့်မယ်။ဒါမှမဟုတ်တင့်ရဲ့ဝမ်းနည်းမှုတွေခဏတောင်ပျောက်ကွယ်အောင်လုပ်ပေးပါမယ်။ Xavier ရဲ့ memes တွေနဲ့ပတ်သက်ပြီးတော့တင်ရောဘယ်လိုထင်ပါလဲ။မိတ်ဆွေတို့ရဲ့အမြင်ကိုမှမှရေးပြီးဖိတ်ခေါ်ပါရစေ။ဒီဗီဒီယိုဆုံးတကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။ကျွန်တော်တို့ဘူတာမြားဝေဒကုဇော်တော်အောင်ပဲဖြစ်ပါတယ်။ကျွန်တော်ရဲ့ Facebook page ကို YouTube channel ကို like and follow လုပ်ပြီးတော့ဒေတာရက်ခံပါတယ်။